အောင်လမျိုးကအုပ်ချုပ်ရေးမှူးအများစုကစစ်မှုထမ်းဖို့လူရှာမပေးနိုင်တာကြောင့်စစ်ကောင်စီတပ်ကကိုရိုင်းမြို့ထဲမှာစစ်သားတွေအတင်းကျပ်စုဆောင်းနေပါတယ်။ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်။မကွေးတိုင်းအောင်လံမြို့မှာရက်ကွက်အလိုက်စစ်သားတွေစုဆောင်းရမှာအုပ်ချုပ်ရေးမှူးအများစုကလူရှာမပေးကြတာကြောင့်စစ်တပ်ကမြို့အဝင်အထွက်တွေကနေဝင်လာတဲ့ကားစိုက်ကယ်တွေကိုဖမ်းပြီးစစ်မှုထမ်းဖို့ခေါ်ဆောင်နေပါတယ်။စစ်သားတွေစုမပေးတဲ့မကြီးကုန်းအုပ်ချုပ်ရေးမှူးကိုစစ်ကောင်စီတပ်တွေကဝင်ရောက်ဖမ်းဆီးခဲ့ပေမဲ့လွတ်မြောက်သွားခဲ့ပါတယ်။စစ်ကောင်စီတပ်တွေကမြို့ကိုဝင်လာတဲ့အဝေးဘေးကားတွေဘောကိုတက်ပြီးပေါ်တာဆွဲတာဈေးထဲမှာအလုံးလုံးနေသူတွေကိုလည်းဝင်ရောက်ဆွဲတာတွေလုပ်နေခဲ့တာကြောင့်မျိုးကလူသွားလူလာမရှိတော့တဲ့အခြေအနေရောက်နေတယ်လို့ဒေသခံတယောက်ကပြောပါတယ်ကျွန်တော်တို့မျိုးရှိကောင်းရက်ကတော့အကြီးဆုံးဖတ်ပြီးပါသူ့ကိုလာခိုင်းလာတယ်ဘုံမဆိုတော့ဘုံကပွဲပါတယ်ဘုံကလည်းဖုန်းကြည့်ရတယ်ဘုံကဖြစ်တယ်ဆိုတော့မျိုးကောင်းလို့သက်ခွက်တယ်အကြီးကိုခိုင်းတယ်သူကငင်းလာတော့တုံးတာဘယ်ဘာလုံးနေရဆိုလို့ရှိရင်မျိုးအဝယ်မှာ၄ယောက်ပါရင်ဘာမှမစစ်ဘူး၂ယောက်ခေါ်သွား၂ယောက်ပါရင်ဇန်နမာမှာ၄ယောက်ကိုခေါ်သွားကျန်လာတော့လုံးတုံးနေတဲ့အခြေအနေကိုယ်နဲ့ကိုချအလိုစီးတဲ့လူသားတွေပတ်ဖို့လို့စစ်တယ်လို့လည်းဝယ်စစ်တယ်ပတ်ဖို့လို့ပေါ့ဆိုပြောပါတယ်ငါတို့ကောင်းလို့ထိုင်အောင်လာမှအကြီးဆုံးကျော်ဝင်စိန်ဆိုတာရှိတယ်လူကောင်းများလူကောင်းများကတော့တယောက်ကို350နဲ့ရွေးပြီးတော့ဘလို့မလို့ခိုင်းပါနဲ့အဲ့ကောင်လေးကလေးရမှာထားပါအပြင်ကိုဖတ်လာတော့တွေ့ရင်ဆက်ပြီးလို့ပြန်ထွက်တယ်လို့အကန့်ခွင့်ရင်ဘလို့ပါပြန်ထားတယ်ဒီကဖမ်းနေတာစစ်ကောင်စီကမြို့ဝင်အထွက်တွေကနေစောင့်ဖမ်းနေတယ်လို့ဆက်လက်ကြီးကလူတွေကိုပါဖမ်းဆီးတာတွေလုပ်နေပါဗျ။ဖမ်းဆီးထားတဲ့လူငယ်တွေကိုအောင်လံမိုးနိုင်ငံနဲ့ချောဆွဲပြီးရွှေတောင်မြို့ဘက်ကိုပို့နေတယ်လို့အောင်လံမြို့စံချောင်းရက်ကွက်နေသူတယောက်ကပြောပါဗျ။ဒီကတော့တော့ပါဆောက်လို့။တောင်လမ်းမှာအခက်ကြီး၊ခြေထောက်ခက်ကြီး၊ခြေလမ်းတော့တော်တော်များများခက်တယ်။အဲဒီသုံးလေးကနေပြီးတော့ဈေးဝယ်ဆင်းလာတဲ့ဇွားကအများကြီးဆွဲတာ။ပြီးတော့အဲဒီဝင်လာတဲ့လူတွေဖမ်းတယ်။ကျန်တဲ့အဖေအမောင်တွေကအမေကဝယ်အောင်အဲဒီလိုရောက်ပြန်မောင်နာရောက်ပြန်ဆက်သွားတာပေါ့။ခဏပြီးခဲ့တဲ့နှစ်ရက်ကဖမ်းဆီးသွားတာလူ80လောက်ရှိပြီးဈေးတွေထဲမှာအလုပ်လုပ်နေတဲ့လူငယ်တွေကိုလည်းမှတ်ပုံတင်စစ်ပြီးမပါတဲ့သူတွေကိုဖမ်းဆီးနေပါတယ်။ဒါပေမဲ့350ပြည်လွတ်လာသူတွေလည်းရှိတယ်လို့ဆိုပါတယ်။ဆက်ဆွဲတာကတနည်းအောင်80ကျော်ပါတယ်။ကြားရဲဝယ်ဆွဲတဲ့ဈေးရဲဝင်ပြီးတော့အကောင်လေးကိုချက်လုပ်နေတဲ့ကလေးတွေကိုပတ်ပုံနဲ့ဝယ်ဆက်တယ်။ပပောင်းဆိုရင်တက်ခေါ်တော့အလုပ်သွားတာလည်းကိုလို့လည်းကိုပတ်ပုံနဲ့မလုပ်ပါနဲ့ကိုက။အဲအဲ့ဒီမှာပြန်လာတဲ့တယောက်350ပြေးလိုက်ရတယ်လို့ကြားတယ်။သူကတော့ဘလုံးလုံးလုံးရောင်းတဲ့ကောင်ရဲ့လက်ရုံးချင်းနေလို့ပေါ်လေလိုက်ခဲ့တာပေါ့။မျိုးရည်အချောက်ကမျိုးကတော့လက်ရှိအချိန်ထိအွန်လိုင်းမြို့နယ်စံကလေးရွာရေရင်းကြီးပြင်ပုံချင်းစခန်းကြီးငလောက်လှန်တင်မစိုးရင်စားတဲ့ကြေးရွာကပြည်သူ150ကျော်မြို့ပေါ်ရက်ွက်နဲ့မြို့ဝင်အထွက်ဂိတ်တွေကနေဖမ်းထားသူ130ကျော်စုစုပေါင်း280လောက်ရှိနေပါတယ်သူတို့ကိုအောင်လံအာထကတိစတင်ကြောင်းထဲမှာသွေးစစ်ဆေးစစ်တာတွေလှုပ်ဆောင်နေပြီးအရက်ကားတွေနဲ့ပြေဘက်ရွှေတော်မြို့ဘက်တွေကိုချက်ချင်းပို့နေတယ်လို့အထွေထွေအုပ်ချုပ်ရေးမှူးရုံးနဲ့နှိစက်သူတယောက်စီကနေသိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာ